The Voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ16မီတာ 19.89 MHz ၊ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပါရှင်။မင်္ဂလာအပေါင်းနဲ့ဖြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပေးစစ်အာဏာရှင်ဘေးရုံးမှကင်းဝေးပြီးကိုယ်စိတ်နှစ်ပါးအေးချမ်းလုံခြုံကြပါစေလို့ရေဒီယို NUG ဖွဲ့သားများမှဆုတောင်းမေတ္တာပို့သလိုက်ရပါတယ်ခင်ဗျာမင်္ဂလာညချမ်းပါခင်ဗျာဒီကနေ့2024ခုနှစ်စက်တင်ဘာလ28ရက်နေ့ရေဒီယို NUG ရဲ့ညပိုင်းအစီအစဉ်များကိုစတင်ထုတ်လွှင့်ပေးပါတော့မယ်ပထမဦးစွာRadio NUG စီရင်တင်ကောင်းထုတ်ချက်ကိုရန်နိုင်ကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ခင်ဗျာ Radio NUG သောတာရှင်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2024ခုနှစ်စက်တင်ဘာလ28ရက်နေ့ညပိုင်းမှာတင်ပြပေးမယ် Radio NUG စီရင်တင်များကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးတင်ဆက်ပေးမယ်စီရင်တင်ကတော့တနင်္လာရီမှာနှစ်ပေါင်း40ကျော်တက်ဆွဲခဲ့တဲ့စစ်တပ်ရှေ့တန်းစခန်းကစစ်သားတွေစွန့်ခွာထွက်ပြေးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါလေ။တနင်္လာရီညနေမှာနှစ်ပေါင်း40ကျော်ကြာတက်ဆွဲခဲ့တဲ့အကြမ်းဖက်စစ်တပ်ရှေ့တန်းစခန်းကစစ်သားတွေစခန်းကိုစွန့်ခွာထွက်ပြေးသွားတဲ့အတွက်အဲ့ဒီစခန်းကိုမြေခရပြည်သူကာကွယ်ပူးပေါင်းစစ်ကြောင်းတင့်နဲ့စစ်ကြောင်းနှစ်တို့ကသိမ်းယူထားပြီးထွက်ပြေးသွားတဲ့စစ်သားတွေကိုလိုက်လံရှင်းလင်းနေတယ်လို့တနင်္လာရီတိုင်းစစ်ဌာနကပြောပါလေ။တနင်္လာရီမြို့နယ်တိန်တော်ရွာမှာအခြေစိုက်တဲ့တိန်တော်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစက်တင်ဘာလ25ရက်မှာစခန်းကနေစွန့်ခွာထွက်ပြေးသွားကြတာလို့သိရပါတယ်။မြို့သားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနတနင်္လာရီတိုင်းစစ်ဌာနကုတ်ကဲမှုအောက်မှာရှိတဲ့မြေခရိုင်ပြည်သူကာကွယ်ရေးပူးပေါင်းစစ်ကြောင်းတင်းနဲ့စစ်ကြောင်းနှစ်တို့ရဲ့ဒိုးစစ်နဲ့ပိတ်ဆို့တိုက်ခိုက်မှုတန်းကိုမခုခံနိုင်တော့တာကြောင့်စစ်သားတွေစခန်းကိုစွန့်ခွာထွက်ပြေးသွားတာလို့လည်းတနင်္လာရီတိုင်းစစ်ဌာနကအသိပေးထားပါတယ်။တနင်္လာရီမြို့နယ်တိန်တော်ရွာမှာအခြေစိုက်တဲ့အကြမ်းဖက်စစ်ကောင်စီရဲ့တိန်တော်စခန်းကိုရိတ်ခဲပြည်သူကာကွယ်ပူးပေါင်းစစ်ကြောင်းတင့်တဲ့စစ်ကြောင်းနှစ်ကအခုနှစ်ဧပြီလကုန်ပိုင်းကစပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်တပ်က၄ကြောင်းတိုက်ခိုက်မှုတွေအပြင်းထန်လုပ်ခဲ့တာကြောင့်လက်နက်ချီပြီးတိုက်ပွဲတွေဖြစ်ခဲ့တာလို့သိရပါတယ်။အခုလိုတိုက်ပွဲတွေပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်သားတွေထိခိုက်ကြဆင်းမှုများကစခန်းကိုလက်လွတ်ရခံသည့်အချိန်မှာမြေပြင်စစ်ကူအင်အားများပြားထပ်မံရောက်ရှိလာတဲ့အတွက်ပြည်သူကာကွယ်ပူးပေါင်းစစ်ကြောင်းဟာထိုးစစ်ဆင်နာကိုယာယီရန်နာခဲ့ပြီးစခန်းကိုအဆက်မပြတ်ဝန်းရံပိတ်ဆို့ထားခဲ့တယ်လို့ပူးပေါင်းစစ်ကြောင်းတာဝန်ရှိသူတွေကပြောပါတယ်။ပြည်သူ့ကာကွယ်တပ်ဖွဲ့အနေနဲ့အဆက်မပြတ်ဝိုင်းဝန်းပိတ်ဆို့ခံရတဲ့အကြမ်းဖက်စစ်သားတွေဟာထပ်ပြီးတောင်းပန်နိုင်တော့တာကြောင့်စက်တင်ဘာလ25ရက်နေ့မှာစခန်းစွန့်ခွာထွက်ပြေးသွားတာလို့ဆိုပါတယ်။အင်အား150ခန့်နဲ့တပ်ဆုပ်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဟာဘူပေါင်းစစ်ကြောင်းထိန်းချုပ်ရနယ်မြေထဲမှာပဲရှိနေသေးတဲ့အတွက်တကြက်ကျေးရွာအုပ်စုနဲ့ရောင်မင်ကွင်းကျေးရွာအုပ်စုတွေဘက်မှာတော်လိုင်းတပ်ဖွဲ့တွေနဲ့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့သိရပါတယ်။တိုက်ပွဲတွေဆက်ဖြစ်နေစေဖြစ်တာကြောင့်မြိတ်ခရိုင်တွင်ခီးတော်လာကြမဲ့ပြည်သူလူထုအနေနဲ့တနင်္လာရီတိုင်းစစ်တနာကထုတ်ပြန်ထားတဲ့အသိပေးချက်တွေတိုင်းအလေးထားပူးပေါင်းပေးကြဖို့အသိပေးတိုက်တွန်းထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဟာတိန်တော်စခန်းမှာ1980ပြည့်နှစ်ဝန်းကျင်ကလေးကအခြေစိုက်တပ်ဆွဲခဲ့ပြီးထိုင်းမြန်မာနယ်စပ်မှာရှိတဲ့ဝါနယ်စခန်း၊လေကီစခန်းနဲ့ point 3000စခန်းတို့ကိုအုပ်ချုပ်ထောက်ပံ့မှုပေးနေတဲ့အဓိကကျတဲ့ရှီတန်းစခန်းဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။အခုတကကမ္ဘလူမြို့နယ်မှာတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ကဒရုန်းနဲ့ဘုံးတိချတိုက်ခိုက်နေတာကြောင့်ဒေသခံရွာသား၄ဦးသေဆုံးက9ဦးဒဏ်ရာရတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။စကိုင်းတိုင်းကမ္ဘလူမြို့နယ်မှာတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ကဒရုန်းနဲ့ဘုံးတိချတိုက်ခိုက်နေတာကြောင့်ဒေသခံရွာသား၄ဦးသေဆုံးက9ဦးဒဏ်ရာရသွားတယ်လို့ကျွန်းလာကမ္ဘလူတပ်ကြွလှုပ်ရှားသူများအဖွဲ့ကမ္ဘလူ KI ကပြောပါတယ်။ကမ္ဘလူမြို့နယ်စပယ်နသာရွာစစ်တပ်ထိုင်းစခန်းကစစ်ကောင်စီတပ်ဖွဲ့ဟာဒီကနေ့စက်တင်ဘာလ28ရက်မနက်7:00နာရီမှာမဏိပင်ရွာကိုဒရုန်းနဲ့ဘုံးတိချတိုက်ခိုက်တာကြောင့်အပြစ်မဲ့ပြည်သူ3ဦးသေဆုံးသွားတယ်လို့ဆိုပါတယ်။ဇဘဲနသာစစ်ကောင်စီထိုင်းစခန်းကစစ်ကောင်စီတပ်ဟာမဏိကစက်တင်ဘာလ28ရက်ညနေပိုင်းကလည်းရေရှင်ကြီးရွာကိုဒရုန်းနဲ့ဘုံးတိ3လုံးချတိုက်ခိုက်ခဲ့တဲ့အတွက်အပြစ်မဲ့ပြည်သူ10ဦးထိခိုက်ခဲ့ရမှာ၎င်းတို့တွေကခီးသွားပြည်သူမျိုးသားတူပွဲချင်းပြီးသေဆုံးခဲ့ရတယ်လို့အသိပေးထားပါတယ်။ရေရှင်ကြီးရွာဟာဇဘဲနသာရွာနဲ့ငပြောတိုင်းရွာကြားရှေးဟိုမြကြီးနားဖြူရွာလမ်းပိုင်းမှာရှိတဲ့ကျေးရွာဖြစ်ပြီး
စစ်ကောင်စီထိုင်းစခန်းတွေနဲ့နှီးကပ်နေပေမဲ့စစ်ပီးရှောင်းရနဲတဲ့ရွာငယ်တရွာဖြစ်တယ်လို့သိရပါတယ်။အဆိုပါစစ်ကောင်စီတပ်ဖွဲ့ဟာရေရှင်ကြီးရွာကိုဒရုန်းနဲ့ပုံသီးမချမီနေ့လယ်2နာရီကျော်ချိန်မှာတီးရင်မုံရွာကို MI-35 လေယာဉ်နဲ့လေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့သေးတယ်လို့ဒေသခံတွေကပြောပါတယ်။စပယ်နသာထိုင်းစခန်းကထွက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာစပယ်နသာအနောက်ဘက်2မိုင်နီးမှာလဲစစ်ကြောင်းနဲ့တိုးတဲ့အမျိုးသမီးတူကိုပစ်သက်ထားခဲ့ကစပယ်နသာထိုင်းစခန်းကိုပြန်သွားပြီးတဲ့နောက်ရေရှင်ကြီးရွာကိုဒရုန်းနဲ့ပုံသီးချခဲ့တဲ့အပြင်ကမ်ဘလူမြို့နယ်တီတီမုံရွာကိုနေ့လယ်2နာရီ35မိနစ်မှာတရက်ဦးကတက်လာတဲ့ MI-35 နဲ့ပထမအကြိမ်လေကြောင်းတိုက်ခတ်ခဲ့ပြီးညနေ9နာရီခွဲမှာလဲကမ်ဘလူ606ကတက်လာတဲ့ MI-35 နဲ့တီတီမုံရွာနဲ့မြစ်တာမုံရွာကြားကိုဒုတိယအကြိမ်လေကြောင်းတိုက်ခတ်မှုပြုလုပ်ခဲ့တယ်လို့သိရပါတယ်။ဂျမတ်စစ်ကောင်စီတပ်ဟာစစ်ကြောင်းမထိုးတော့ဘဲတိုက်ပွဲဖြစ်တာမရှိတဲ့နေရာတွေကအပြစ်မဲ့ပြည်သူတွေကိုပစ်မှတ်ထားကာရွာစဉ်လှည့်ပြီးဒရုန်းနဲ့ပုံသီးချတိုက်ခိုက်နေတာကြောင့်ဒေသခံပြည်သူတွေသတိနဲ့နေကြဖို့ကျောင်းလာကမ်ဘလူတက်ကြွလှုံရှားသူများအဖွဲ့ကမ်ဘလူခိုင်ကသတိပေးထားပါလိမ့်ခင်ဗျာ။အခုဆက်လက်ပြီးတော့ပေါင်းတယ်မှာအစားထိုးဝင်လာတဲ့အုတ်ချုပ်ကြီးအစ်စ်ထပ်မံရှင်းလင်းခင်ရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဘကိုးတိုင်းပေါင်းတယ်မြို့နယ်မှာတော်လိုင်းတက်တွေရဲ့ပြစ်ခတ်မှုကြောင့်တေဆုံးသွားခဲ့တဲ့ရွာသားကြီးကြီးရွာအုတ်ချုပ်မှုညံဝင်းရဲ့နေရာကိုအစားထိုးဝင်လာတဲ့အုတ်ချုပ်ရည်မှုအစ်စ်တင်ဦးတော်လိုင်းတက်တွေရဲ့ပြစ်ခတ်မှုကြောင့်ထပ်မံတေဆုံးသွားတယ်လို့ဒေသတွင်းသတင်းရှိမိတွေကပြောပါတယ်။ပေါင်းတယ်မြို့နယ်မှတ်တိုင်တိုက်နယ်ရွာသကြီးအုတ်စုမွေကြီးတင်းရွာမှာနေတဲ့အုတ်စုအုတ်ချုပ်ရည်မှုအစ်စ်တင်ဦးကိုသူ့အိမ်မှာပဲရေခဲပြည်သူ့ကာကွယ်တပ်မတော် 3631 PPTF တိုင်းရင်တခွင်းကနဲ့ရေခဲပြည်သူ့ကာကွယ်တပ်မတော် 3632 PDF တိုင်းရင်တခွင်းလေးတို့ကစက်တင်ဘာလ26ရက်ညနေ6နာရီခွဲကအချိန်မှာပြစ်ခတ်ရှင်းလင်းခဲ့တာလို့သိရပါတယ်။ရွာသကြီးအုတ်စုရဲ့ပထမအုတ်ချုပ်ရည်မှုဥညံဝင်းကိုရှင်းလင်းခဲ့ပြီးတဲ့နောက်အချမ်းမဲစစ်ကောင်စီအလို့ကျလုပေးနေတဲ့မွေကြီးတွင်းရွာကအုတ်ချုပ်ရည်မှုတင်ဦးကိုလည်းပြည်သူ့ကာကွယ်တပ်ဖွဲ့ကထပ်မံရှင်းလင်းလိုက်တာနေရာမှာပဲပွင့်ချင်းပြီးတည်ဆုံးပါတယ်လို့ရေခဲပြည်သူ့ကာကွယ်တပ်မတော် 3631 PPTF တပ်ရင်းစစ်ထောက်လိုင်းရင်းနဲ့သတင်းပြန်ကြားရေးတာဝန်ခံကအတည်ပြုပါတယ်။တည်ဆုံးသွားတဲ့အုတ်ချုပ်ရည်မှုတင်ဦးဟာအချမ်းမဲစစ်ကောင်စီအလို့ကျစစ်မှုထမ်းစုဆောင်ရမှာအားတက်သရော်လှုပ်ဆောင်ပေးခြင်းအချမ်းမဲစစ်ကောင်စီလက်အောက်ခံရဲစစ်တပ်နဲ့ပေါင်းပြီးစိုက်ကဲဖန်တာပေါ်တာဆွဲရမှာလိုက်ပါဆောင်ရွက်ခြင်းကျေးရွာအုပ်စုတွင်မိတာကနဲ့တောင်သူလယ်သမားချင်းွေကိုထွေအုပ်စည်းမနဲ့ပေါင်းပြီးအတင်းအဓမ္မကောက်ခံပေးတာစင်းရံတော်ပေါသူတွေကိုမဲပေါက်တယ်ဆိုပြီးစစ်မှုထမ်းခိုင်းတာတွေကြောင့်အခုလိုပြစ်ပေးအရေးယူလဲရတာလို့အသိပေးထားပါတယ်။အချမ်းမဲစစ်ကောင်စီနဲ့ပေါင်းပြီးစစ်ကောင်စီအလို့ကျလှုပ်ဆောင်ပေးနေတဲ့ပေါင်းတယ်မျိုးပေါ်ရက်ကွက်12ခုကအုတ်ချွေမှုတွေနဲ့စစ်ကောင်စီအလို့ကျလုကင်ပေးနေတဲ့ဌာနအသီးသီးကဝန်ထမ်းတွေကိုပြက်ပြက်သားသားအရေးယူဆောင်ရွက်သွားမယ်လို့ဗီကန်ပြည်သူ့ကာကွယ်တပ်မတော် 3631 PPDF တိုင်းရင်းကကြေညာထားပါတယ်ခင်ဗျာ။ပင်လယ်ဘူးတိုက်ပွဲမှာစစ်ကူရောက်လာတဲ့ခလာရ90တပ်ရင်းကဘုံဘူးခံမင်းကိုတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းပင်လယ်ဘူးမြို့တိုက်ပွဲမှာစစ်ကူရောက်လာတဲ့ကံကောမြို့ခလာရ90တပ်ရင်းကဘုံဘူးခံမင်းကိုတေဆုံးသွားတယ်လို့ဒေသသတင်းရှင်းပြတွေကပြောပါတယ်။ကံကောမြို့ခလာရ90တပ်ရင်းမှာစက်တင်ဘာလ22ရက်က MI-17 ထောက်ပို့ရရင်နှစ်ဆင်ဆင်းသက်ခဲ့ပြီးတဲ့နောက်ဘုံဘူးတပ်နိုင်အိမ်နဲ့ဒူတရင်မှုရဲရန်ပိုင်နဲ့ဘုံဘူးခံမင်းကိုပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်အင်အား90ခန့်ကိုခေါ်ဆောင်သွားတယ်လို့ဆိုပါတယ်။ကံကောင်းမြို့ခလာရ90တရင်ကစစ်ကောင်စီတပ်ဖွဲ့ဟာစက်တင်ဘာလ26ရက်မှာပင်လယ်ဘူးမြို့ကိုရောက်လာပြီးတဲ့နောက်တရက်စက်တင်ဘာလ28ရက်မှာဘုံမှုခံမင်းကိုကြီထိမှန်တေဆုံးသွားတယ်လို့သိရပါတယ်။တိုက်ပွဲမှာစီးကုံကိုကြီထိမှန်နဲ့ဒဏ်ရာနဲ့တေဆုံးသွားတာလို့သိရပါတယ်။ကျန်တဲ့စစ်ခွေးတွေလည်းအကြများတယ်လို့ကြားရပေမဲ့အခြေအနေအသေးစိတ်တော့မသိရသေးဘူးလို့ဒေသတွင်းသတင်းရှင်းမြစ်ကိုဘာကောင်းကဒေသတွင်းသတင်းဌာနတွေကိုပြောပါတယ်။တေဆုံးသွားတဲ့ဘုံမှုခံမင်းကိုရဲ့နာရီကိုကံကောင်းမြို့ခလာရ90တရင်မှာဒီကနေ့စက်တင်ဘာလ28မှာလုပ်မယ်လို့လည်းသိရပါတယ်။ကံကောင်းမြို့ခလာရ90တရင်မှာတရင်မှုဒုတရင်မှုတွေမရှိဘဲဗျူဟာမှုဖြစ်သူကသာတက်ကိုအဓိကအုပ်ချုပ်နေတယ်လို့ဒေသတွင်းစီးရဲသတင်းရင်းမြစ်တွေကပြောပါတယ်။တေဆုံးသွားတဲ့ဗိုလ်မှူးခမင်းကိုဟာကံကောင်းမြို့ကဗျူဇော်ဒီကောင်းဆောင်တူဖြစ်တဲ့ P2 ဖိုးဇော်ရဲ့သမီးနဲ့အိမ်တော်ကြားထားသူဖြစ်ပြီးသူ့ဇနီးကလည်းဗိုလ်မှူးခမင်းကိုတေဆုံးသွားပြီဆိုတာအတည်ပြုထားတယ်လို့သိရပါတယ်။ပင်လယ်ဘူးမြို့ကို KIA PDF ဗူပေါင်းတပ်တွေပြီးခဲ့တဲ့အုံဟုတ်လာကလေးကထိုးစစ်ဆင်တိုက်ခိုက်နေရမှာလက်ရှိမှာပင်လယ်ဘူးမြို့ကစစ်စခန်းအချို့ကိုစက်တင်ဘာလ6ရက်မှာတင်းယူနိုင်ခဲ့တယ်လို့စီးရဲမှတ်တမ်းတွေအရသိရပါပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စီးရဲသတင်းတွေကို Radio NUG သတင်းတောက်ကိုခန့်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာRadio NUG မှဆက်လက်အသံလွှင့်ပေးနေပါတယ်စီးရဲသတင်းကောက်နှုတ်ချက်အပြီးမှာတော့ပြည်တွင်းသတင်းများကိုကျွန်တော်မင်းယူကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်စက်တင်ဘာလ28ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ
ပထမဆုံးသတင်းအနေဖြင့်အကြမ်းဖက်စစ်ကောင်စီရဲ့ဖိတ်ခေါ်ချက်ဟာဒီမိုကရေစီအင်အားစုတွေကြားသွေးခွဲဖို့ကြိုးစားတဲ့အတုအယောင်ကန့်လန့်မှုဖြစ်တယ်လို့ကရင်နီပြည်သူ့အုပ်ချုပ်ရေးကောင်စီ IEC ထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။အကြမ်းဖက်စစ်ကောင်စီရဲ့ဖိတ်ခေါ်ချက်ဟာဒီမိုကရေစီအင်အားစုတွေကြားသွေးခွဲဖို့ရည်ရွယ်တဲ့အတုအယောင်ငြိမ်းချမ်းရေးကန့်လန့်ခြင်းဖြစ်တာကြောင့်လုံးဝလက်ခံမှာမဟုတ်ဘူးလို့ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကဒီနေ့စက်တင်ဘာ28ရက်မှာထုတ်ပြန်ပြောဆိုလိုက်ပါတယ်။တရားမဝင်အာဏာသိမ်းစစ်တပ်ဟာ2020အထွေထွေရွေးကောက်ပွဲရလဒ်ကိုဆန့်ကျင်ပြီးလူထုထံကနေအာဏာသိမ်းယူကာစစ်ပီးရှောင်စခန်းတွေစာတင်ကျောင်းတွေပြည်သူစေယုံနဲ့ဘာသာရေးအဆောက်အုံတွေပါဝင်ပြည်သူတွေရဲ့အိုးအိမ်တွေကိုပိတ်မှတ်ထားကာလက်နက်ကြီးတွေလေကြောင်းတိုက်ခိုက်တာတွေလုပ်ကာစစ်ရာဇဝတ်မှုတွေနဲ့လူအခွင့်အရေးချိုးဖောက်မှုတွေမြန်မာနိုင်ငံအနှံ့ကျူးလွန်ခဲ့တာကြောင့်ကလေးငယ်တွေနဲ့အမျိုးသမီးတွေအပါအဝင်အပြစ်မဲ့ပြည်သူအများအများထိခိုက်ဒေဆုံးခဲ့ရတယ်လို့အသိပေးထားပါတယ်။အကြမ်းဖက်အဖွဲ့ဖြစ်တဲ့တရားမဝင်အာဏာသိမ်းစစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုလူလူပေါင်းစုံကတက်ညီလက်ညီဆန့်ကျင်နေကြတဲ့အတွက်သူတို့ရဲ့အုပ်ချုပ်ရေးရန်ရဟာတရားမဝင်တော့တဲ့အပြင်2008ဖွဲ့စည်းပုံအခြေခံဥပဒေအာဏာတည်မှုဟာလည်းမြန်မာနိုင်ငံလုံးအတိုင်းအတာအရတည်ရောက်မှုမရှိတော့ဘူးလို့ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကထောက်ပြထားပါတယ်။ဒီအခြေအနေမှာတရားမဝင်အာဏာသိမ်းစစ်တပ်ကပြည်သူလူထုကိုအတင်းအဓမ္မစစ်မှုထမ်းစေခြင်း၊တကောင်စင်းကောက်ယူရန်အားထုတ်လာခြင်းနိုင်ငံရေးထွက်ပေါက်ရှာလို၍ရွေးကောက်ပွဲလုပ်ရန်ကြိုးပမ်းလာခြင်းဒီမိုကရေစီအင်အားစုများကြားသွေးခွဲရန်စတဲ့ရည်ရွယ်ချက်တွေနဲ့အတုအယောင်ငြိမ်းချမ်းရေးကန့်လန့်လာတာဖြစ်တယ်လို့လည်းဆိုပါတယ်။တရားမဝင်အာဏာသိမ်းစစ်တပ်ရဲ့ဖိတ်ခေါ်ချက်ဟာလက်ရှိနိုင်ငံရေးအကျပ်တဲအတွက်အပြည့်မဟုတ်ပဲပြဿနာကိုပုံမဖန်တီးမဲ့နိုင်ငံရေးအမျက်ထုတ်မှုတစ်ခုလို့ PNP ဂျာကာလာအုပ်ချုပ်ရေးကောင်စီကရှုမြင်ထားပါတယ်။ဒါကြောင့်ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီအနေနဲ့တရားမဝင်အာဏာသိမ်းစစ်တပ်ရဲ့ဖိတ်ခေါ်ချက်အပေါ်လက်ခံညှိနှိုင်းမှာမဟုတ်ဘဲစစ်မှန်တဲ့ Federal စနစ်ဖြစ်ပေါ်ရေးကြိုးပမ်းသွားမှာဖြစ်ပြီးကရင်နီပြည်အတွင်း၎င်းတို့ရဲ့မတရားလုပ်ဆောင်မှုများကိုတားမြစ်သွားမှာဖြစ်ကြောင်းနဲ့အခြားပြည်နယ်များနဲ့ Federal Unit များအနေဖြင့်လည်းလူထုစန္ဒာအတိုင်းညီညွတ်စွာဆက်လက်ရည်တည်ကြဖို့တိုက်တွန်းထားပါတယ်ခင်ဗျာ။ဒုတိယသတင်းအနေဖြင့်ရခိုင်ပြည်နယ်တွေကစစ်စခန်းအားလုံးသိမ်းနိုင်ဖို့ထိုးစစ်အရှိန်မြင့်မယ်လို့အေးအေးကြင်ညာတဲ့သတင်းကိုတင်ပြပေးပါမယ်။မောင်တော်မျိုးပြင်မှာရှိတဲ့စစ်ကောင်စီရဲ့နခခ၅စခန်းအပါအဝင်တင်ပိုက်ဖို့ကြံနေသေးတဲ့ရခိုင်ပြည်နယ်အတွင်းကစစ်တပ်စခန်းအားလုံးတစ်ခုမကျန်တင်ပိုက်နိုင်ဖို့ထိုးစစ်အရှိန်မြင့်တင်သွားမယ်လို့ရခိုင်တပ်တော် AA ကထုတ်ပြန်ကြေညာလိုက်ပါတယ်။မောင်တော်မျိုးကိုအလုံးစုံတင်ပိုက်နိုင်ဖို့ကြိုးစားနေပြီးကစင်ကလျားထွက်ပြေးကာတိုက်တာအဆောက်အုံနဲ့လူနေအိမ်အချို့မှာပုံခုလွမြောက်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့၎င်းတို့တင်နန်းပေးထားတဲ့လက်နက်ကင်တွေARSE, RSO, ARA စတဲ့အကြမ်းဖက်လက်နက်ကင်တွေကိုလိုက်လံရှင်းလင်းနေတယ်လို့ AA ကဆိုပါတယ်။လက်ရှိမှာမောင်နှောမျိုးပြင်ကအမှန်ငါနေကြားဆောင်ရဲတပ်ရင်းနာခခငါစခန်းတစ်ခုသာတင်ပိုက်ဖို့ကြံရှိတော့ပြီးဒီစခန်းကိုအပိသက်တင်ပိုက်နိုင်ဖို့ထိုးစစ်အရှိန်ဆက်လက်မြင့်တင်သွားမယ်ဆိုပြီး AA ကစက်တင်ဘာ28ရက်နေ့ညမှာတရားဝင်ကြေညာလိုက်တာဖြစ်ပါတယ်။ဒါအပြင်ယခုရက်ပိုင်းအတွင်းဖြစ်ခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်တဲ့အခြေအနေကိုလည်းတဘာတည်းထုတ်ပြန်ထားပါတယ်။အမ်းမြို့နယ်ကြောက်စက်ခွဲကြီးရွာအနီးမှာစစ်ကောင်စီရဲ့စကားခ9လက်အောက်ခံတပ်တွေဖြစ်တဲ့ခမရ346 383နဲ့382တပ်ရင်းတို့ကစုပေါင်းထားတဲ့အင်အားတရာခန့်ပါစစ်ကြောင်းနဲ့စက်တင်ဘာ26ရက်နေ့ကနှစ်နာရီခန့်ကြာတဲ့တိုက်ပွဲဖြစ်ခဲ့ရမှာစစ်သားအလောင်း9လောင်းလက်နက်ခဲယမ်းနဲ့စစ်အသုံးဆောင်ပစ္စည်းတချို့သိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်စက်တင်ဘာ28ရက်မနက်10နာရီခန့်မှာလဲတိုက်ပွဲထပ်ဖြစ်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်ကြဆုံးတာတွေရှိတာကြောင့်တက်ဆုတ်သွားတယ်လို့အသိပေးထားပါတယ်။ထို့အပြင်ဂွားမြို့နယ်ကြောက်ပဇက်ရွာချိန်တလီကားလမ်းအမအနီးကတောင်ကုန်းမှာလဲစက်တင်ဘာ24ရက်နေ့က2နာရီကျော်ကြာတိုက်ပွဲဖြစ်ခဲ့တယ်လို့သိရပါတယ်။ AA ကထိုးစစ်ဆင်တိုက်ခိုက်မှုတွေအရှိန်မြင့်မယ်လို့ကြေညာထားတဲ့အတွက်တိုက်ပွဲတွေပုံမပြင်းထန်လာနိုင်တာကြောင့်ဝါမျိုးနယ်ကဒေသခံတွေဟာ ARI တိုင်းတွေကငတိုင်းချောင်းရေကြီးဟင်းသရစတဲ့မြို့တွေဘက်တိမ်းရှောင်နေကြတယ်လို့လည်းသိရပါဗျ။ရခိုင်ပြည်နယ်မှာဖြစ်တဲ့တိုက်ပွဲတွေမှာအရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ရှုံးကောင်စီဟာဒီစက်တင်ဘာလအတွင်းမှာပဲအရတားပြည်သူတွေကိုပိတ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်စစ်တုံးမှန်အချို့နဲ့အရတားပြည်သူတွေတေဆုံးခဲ့ရပါဗျ။ရခိုင်တပ်တော်ကရခိုင်ပြည်နယ်တဲကပေါတော်၊ကြောက်တော်၊မြောက်ဦး၊မင်းမြာ၊ရသေးတောင်၊ညေပုံပုံနာကျွန်းဘူးတီတောင်ရံပြဲနဲ့တန်တွဲမြို့နယ်တို့ကိုတိမ့်ပိုက်ထိန်းချုပ်ထားပြီးဖြစ်တာကြောင့်မောင်တော်စစ်တွေ M တောင်ကုန်းကမန်အောင်စတဲ့မြို့နယ်တို့ကိုသာတိုက်ခိုက်တိမ့်ပိုက်ဖို့ကြံရှိတော့တယ်လို့မှတ်တမ်းတွေရသိရပါတယ်ခင်ဗျာ
ဆက်လက်ပြီးအာဏာသိမ်းစစ်အုပ်စုရဲ့ဖိတ်ခေါ်မှုဟာစစ်အာဏာရှင်တွေရဲ့လက်ကွက်တာဖြစ်တယ်လို့ TNL တုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။အရသားတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်နေတဲ့စစ်ကောင်စီဟာနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းမှုဖိတ်ခေါ်တာဟာစစ်အာဏာရှင်တွေရဲ့လက်ကွက်တာဖြစ်တယ်လို့တအောင်တက်မတော် PSLF TNL ရဲ့ပြောရေးဆိုခွင့်ရှိသူလွေးရည်ဦးကတုံ့ပြန်ပြောဆိုလိုက်ပါတယ်။စစ်ကောင်စီကတော်လှန်ရေးအဖွဲ့တွေလက်နက်စွန့်ပြီးပါတီထောင်ကစစ်ကောင်စီကလုံမဲ့ရွေးကောက်ပွဲမှာဝင်ပြိုင်ဖို့စက်တင်ဘာ26ရက်မှာဖိတ်ခေါ်ထားတာနဲ့ပတ်သက်လို့ TNL ဘက်ကအခုလိုတုံ့ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကိုရွေးကောက်ပွဲဝင်ခိုင်းတာဟာသူတို့ထံမှလက်နက်ချအညံ့ခံခိုင်းနေတာဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီအနေနဲ့နိုင်ငံရေးနည်းလမ်းအရဆွေးနွေးမှုတွေလုပ်ချင်နေဆိုရင်ပထမဦးဆုံးအနေနဲ့အာဏာစွန့်ဖို့လိုသလိုအမားကျူးလွန်ခဲ့တာပြစ်မှုကျူးလွန်ခဲ့တာတွေကိုဝန်ခံရင်တောင်မှဆွေးနွေးဖို့စဉ်းစားနိုင်မယ်လို့မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့မှာပါဝင်တဲ့တအောင်တက်မတော် PSLF TNL ပြောရေးဆိုခွင့်ရှိသူလွေးရည်ဦးကသတင်းဌာနတွေကိုပြောထားပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာလက်ရှိအချိန်မှာသူတို့ရင်ဆိုင်နေရတဲ့စစ်ရေးနိုင်ငံရေးနဲ့နေမည်ဆွလွတ်လိုက်ရတာတွေများလာတာစတဲ့ဖိအားကြုံနေရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုစိတ်ဓာတ်မြင့်တင်နိုင်ဖို့ဖန်တီးခြင်းသာဖြစ်တယ်လို့လွေးရည်ဦးကဆိုပါတယ်စစ်ကောင်စီကအခုလိုဖိတ်ခေါ်လိုက်ပြီးမဲ့တစ်ဖက်မှာလာရှိုးမျိုးကိုလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်လာတာကိုတိုင်းရင်းသားလက်နက်ကင်တွေနဲ့ပြည်သူ့ကာကွယ်တပ်တွေတင်မကပဲအရက်ဖက်အဖွဲ့အစည်းတွေကလည်းဝေဖန်ပြောဆိုနေကြပါတယ် TNL ဟာ1320ပထမပိုင်းမှာစစ်ကောင်စီတပ်စခန်း80ကျော်နဲ့မြို့9မြို့ကိုသိမ်းပိုက်နိုင်ခဲ့ပြီးစစ်စင်ရေးဒုတိယပိုင်းမှာလည်းနောက်ထပ်မြို့9မြို့နဲ့စစ်ကောင်စီတပ်စခန်းများစွာသိမ်းပိုက်ထားနိုင်တဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တစ်ခုဖြစ်ပါတယ်။နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းဖို့စစ်ကောင်စီကဖိတ်ခေါ်တာနဲ့ပတ်သက်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ၊ကရင်အမျိုးသားစည်းရုံး KNU တို့လိုအင်အားကြီးလက်နက်ကိုင်အဖွဲ့တွေကလည်းယုံကြည်စရာမရှိဘူးလို့ထုတ်ဖော်ပြောဆိုထားပါတယ်ခင်ဗျာ။ယခုနောက်ဆုံးသတင်းအနေဖြင့်လာရှိုးမြို့ကိုလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တဲ့စစ်ကောင်စီလက်ရဟာထာဝရအရှက်ရစေမဲ့အပြုအမူလို့ MNDAA ပြောတဲ့သတင်းကိုတင်ပြပေးပါမယ်။လာရှိုးမြို့ကိုလေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တဲ့စစ်ကောင်စီလက်ရဟာစစ်တပ်သမိုင်းမှာထာဝရအရှက်ရစေမဲ့အပြုအမူလို့ MNDAA ပြောဆိုလိုက်ပါတယ်။ကိုကန့်တက်မတော် MNDAA သိမ်းပိုက်ထားတဲ့လာရှိုးမြို့ကိုစစ်ကောင်စီကတလနီးပါးအတွင်းလေကြောင်းကနေဘုံကျဲတိုက်ခိုက်မှု9ကြိမ်ပြုလုပ်ခဲ့တာကြောင့်ဒေသခံပြည်သူ3ဦးသေဆုံးပြီး38ဦးဒဏ်ရာရခဲ့တာနဲ့ပတ်သက်လို့ MNDAA ကတရုတ်ဘာသာနဲ့ထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။စက်တင်ဘာ29ရက်ကဘုံကျဲတိုက်ခိုက်ခဲ့မှုမှာဆိုရင်အရသား2ဦးသေဆုံးပြီး6ဦးဒဏ်ရာရသွားတဲ့အပြင်လာရှိုးမြို့မှာအကြီးဆုံးဖြစ်တဲ့မြို့မဇေကြီးကဆိုင်ငန်းတွေပါအဆောက်အုံထပ်ဝက်နီးပါးပျက်စီးခဲ့တယ်လို့အတည်ပြုထားပါတယ်။တိုက်ပွဲတွေငြိမ်သက်ပြီးဒေသနေပြည်သူတွေနေရပြန်လာကြကာအတံမွေးဝမ်းကြောင်းလုပ်ငန်းတွေပြန်လည်စတင်နေတဲ့အချိန်မှာစစ်တပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တာဖြစ်တာကြောင့်ဒီအခြေအနေဟာဒေသပြည်သူတွေအတွက်ကြေကွဲပွဲအခြေအနေဖြစ်ခဲ့ရတယ်လို့လည်း MNDAA ကပြောပါတယ်ပြည်သူတို့ရဲ့အသက်အိုးအိမ်တွေကိုလုံးဝဂရုမစိုက်ဘဲရက်ဆက်ကြမ်းကြုတ်တဲ့အပြုအမူတွေဟာပြည်သူလူထုရဲ့ကဲ့ရဲ့ပြစ်တင်ခြင်းကိုထပ်မံခံရကာတမိုင်းတွင်ထာဝရအရှက်ရစေမဲ့မန္တိုင်အဖြစ်ရှုတ်ချခံရမည်လို့လည်းMNDAA ကစစ်ကောင်စီရဲ့လုပ်ရက်ကိုဝေဖန်ပြောဆိုထားပါတယ်စစ်ကောင်စီရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခအပါအဝင်လာရှိုးမြို့ကိုဩဂုတ်လ3ရက်မှာ MNDAA ကအပိသက်သိမ်းပိုက်နိုင်ခဲ့ရာစစ်တပ်တိုင်းစစ်ဌာနချုပ်တစ်ခုကိုတိုင်းသားလက်နက်ကိုင်အဖွဲ့ကပထမဆုံးသိမ်းပိုက်နိုင်ခဲ့တဲ့မှတ်တမ်းတစ်ခုဖြစ်ပါတယ်လာရှိုးမြို့ကိုသိမ်းပိုက်ပြီးနောက် MNDAA ဟာမြို့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုလုပ်ကိုင်နေပြီးအုပ်ချုပ်ရေးရန်ညားလည်ပတ်နိုင်မှုစ조사နေချိန်မှာစစ်ကောင်စီကဩဂုတ်လ30ရက်ကစပြီးဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတာစက်တင်ဘာလထဲမှာတင်9ကြိမ်ထပ်မင်းရှိနေပြီဖြစ်ပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်ကိုခန့်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါရှင်မနက်ဖြန်စက်တင်ဘာလ29ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်ဘက်ကလီတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝကြုံမော်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလီတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ထူးခြားချက်ကတော့အိန္ဒိယနိုင်ငံမြောက်ပိုင်းမှာမုတ်တုံလီပြားနဲ့မြောင်းနှံဟာအရင်ရက်တွေနဲ့မတူကွဲပြားစွာနဲ့တောင်မြောက်သွေတန်းနေတာကိုတွေ့နိုင်ပါတယ်ဒီအချိန်တွေကတော့အိန္ဒိယအနောက်မြောက်ဘက်မှာအရှေ့မြောက်လီတွေတိုက်ခတ်လာနိုင်ပြီးအိန္ဒိယအရှေ့ပိုင်းမှာပဲအနောက်တောင်လီတွေဆက်လက်တိုက်ခတ်နေစေဖြစ်တာကိုတွေ့နိုင်ပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင်တင်ရှိနိုင်ပါတယ်။အိန္ဒိယအလဲပိုင်းမှာမုတ်တုံလီဖျားနေစေဟာဆက်လက်တည်ရှိနိုင်ပါတယ်။
မိုးအခြေအနေကတော့ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိစိ၊မန္တလေးတိုင်း၊မကွေးတိုင်းနေပြည်တော်နဲ့မကွေးတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့ရခိုင်ကမ်းရိုးပတ်မှာလေဟာနောက်တောင်ဘက်ကနေတနားယူ10မိုင်ကနေ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်တင်ရှိနိုင်ပါတယ်။မြောက်အကျုံမော်နဲ့မွန်တနင်္သာရီကံယူရန်ဘက်ဒီမှာတော့လီဟာတောင်အရှိတောင်ဘက်ကနေတနားရီကို15မိုင်ကနေမိုင်20ခန့်ထိတိုက်ခတ်နိုင်ပြီးလှိုင်းအထင်တင်ရှိနိုင်ပါတယ်ရှင်။ Radio NUG သောတာရှင်များခင်ဗျာယခုတစ်ခါတင်ဆက်ပေးမယ့် Radio NUG Interview Season မှာ NUG Representatives Office Japan မှကုဇလေစောဘလှသိန်းနဲ့ဆက်သွယ်မေးမြန်းချက်ကိုမင်းတီဟန်မှမေးမြန်းတင်ဆက်ထားပါတယ်ခင်ဗျာ။မင်္ဂလာပါဆရာခင်ဗျာ။အရင်ဆုံး NUG ဂျပန်ကိုယ်စားလှယ်ရုံးရဲ့လုပ်ငန်းဆောင်တာလေးတွေသိပြစီခင်ဗျ NUG ရုံးရဲ့တနေ့တာလှုပ်ဆောင်နေဟာပေါ့နော်ဒါပေမဲ့တနေ့တာလှုပ်ဆောင်နေဆိုမျိုးပြောရင်တပတ်တာလှုပ်ဆောင်နေဟာဆိုတော့ပုံမှန်ပါလိမ့်မယ် YouTube live တွင်ချင်းအစီအစဉ်ပေါ့နော်ဒီမှာရှိတဲ့မြန်မာအရေးထောက်ခံအပိနေတော်လို့တော့အမှမြတ်တမကပေါ့အဖွဲ့ဥက္ကဋ္ဌအတူယူမှုများနဲ့ NUG ဝန်ကြီးများနဲ့နောက်တခြားကျွန်တော်တို့တိုင်းသားအဖွဲ့ခေါင်းဆောင်များနဲ့ဒီ present situation update များကိုဒီဂျပန်မှာလွှင့်ခြင်းဖြစ်ပါတယ်အဲဒီဟာကတော့ကျွန်တော်ဂျပန်လွတ်တော်အမတ်များနဲ့ NUG ဝန်ကြီးများနဲ့အဲ့ဒီစီစဉ်မှာ professional စကားပြန်ပေးမဲ့သူများနဲ့ကျွန်တော်တို့လောက်ကြပါတယ်ပြီးကျွန်တော်တို့ဒီတင်ဌာန second ခုနဲ့ကျွန်တော်တို့ပြန်နေလွှင့်နေအစီအစဉ်များလည်းရှိပါတယ်ဂျပန်အစိုးရအနေနဲ့စစ်ကောင်စီအပေါ်မှာတန်တမာရေးဆက်ဆက်မှုအပိုင်းမှာပြောင်းလဲလာမှုတွေများရှိပါသလားဆရာခင်ဗျဂျပန်အစိုးရကစက္ကစပ်ပေါ်မှာတန်တမာအပြောင်းလဲရှိပါတယ်အဲသူတို့တစ်ဆင့်နှိပ်တာဝန်ခံကိုတော့သူတို့လောလောဆယ်မြန်မာပြည်မှာခန့်အပ်ထားပါတယ် NUG ဂျပန်ကိုယ်စားလှယ်ရုံးအနေနဲ့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားတွေအဲမြန်မာအလုပ်သမားတွေကိုလည်းကူညီဆောင်ရွက်ပေးမှုတွေရှိတယ်လို့သိရပါတယ်ခင်ဗျအဲ့ဒီအခြေအနေလေးလည်းသိပြရစီခင်ဗျကျွန်တော်တို့ရုံးကနေပြီးတော့မှလိုအပ်တဲ့ထောက်ခံစာအမျိုးမျိုးကျွန်တော်တို့ထုတ်ပေးပါတယ်ကျွန်တော်တို့ထုတ်ပေးလို့ရတဲ့ဟာတွေပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီ passport တက်ကုန်ပေမဲ့လည်း visa တိုးလို့ရအောင်နောက်တစ်ခုကတော့ passport တက်ကုန်ပေမဲ့လည်း visa ရှိတယ်ဆိုရင်6လနဲ့အထက်7လတစ်နှစ်ရှိတယ်ဆိုရင်တော့ passport ကုန်ပေမဲ့လည်းတခြားနိုင်ငံကိုခေတ္တပေါ့နော်ခဏဝင်ထွက်သွားလာလို့ရအောင်လုပ်ပေးထားတာရှိပါတယ်သက်ဆိုင်ရာဝင်ကြီးဌာနကြီးလည်းကျွန်တော်တို့သဘောတူညီမှုရထားတာရှိပါတယ်ဆက်ကဆအခွန်ရုံးမှာပေါ့လေအခွန်မဆောင်ဘဲနဲ့တော့လောလောဆယ်ဂျပန်မှာနေထိုင်သွားလာလို့ရပါတယ်ခုနကကျွန်တော်တို့ re-entry ထုတ်တဲ့အပေါ်မှာတော့ဟိုအကန့်အသတ်လေးတော့တချို့ရှိပါတယ် 100% မဟုတ်ဘူး 85% လောက်ပေါ့နော်ဒီ 85% လောက်တော့လူများဟာ passport ကိုပြင်မဲ့လဲပြပောက်ကိုဝင်ထွက်သွားလာလို့ရအောင်ကျွန်တော်တို့ပြောထားတာရှိပါတယ်နောက်တစ်ခုကတော့အခုဆိုကျွန်တော်တို့ NUG ရုံးမှာတလောက်ကိုတတွဲနဲ့တွဲ9တွဲ10တွဲလောက်အထိလက်ထပ်လာတာရှိတယ်ပေါ့လေအဓိကတော့နောက်ပိုင်းဆိုရင်ဒီကျွန်တော်တို့ဒီ city office တရားနေပြီးတော့မှဟို NUGရောမှာထောက်ပါစားသွားယူပါဆိုတဲ့ဟာမျိုးလေးတွေရှိလာပါတယ်ဂျပန်ဆိုရကရောစစ်ကောင်စီအပေါ်ကိုယုံကြည်မှုရှိလားယုံကြည်မှုမရှိဘူးလားအဲ့ဒါလေးလည်းသိပြရစေခင်ဗျအရင်ကတော့ယုံကြည်တဲ့ဟာတွေတော့ရှိပါတယ်ဒါပေမဲ့အခုမှလည်းနည်းနည်းယုံကြည်မှုလေးတွေကတမျိုးတော့ပြောင်းလဲလာတဲ့ဟာမျိုးတွေရှိပါတယ်တစ်ဖက်ကလည်းတက်နေတဲ့လောက်ကျွန်တော်တို့လက်ရှိ present situation တွေကိုကျွန်တော်တို့တင်ပြထားတာရှိတဲ့အတွက်ကြောင့်မကြာခင်တော့ကလည်းကျွန်တော်တို့ဂျပန်အစိုးရတောင်းရှိတဲ့သူများနဲ့ကျွန်တော်တို့မြန်မာနိုင်ငံဆက်မှာအခြေအနေမှန်ဒီကိုတွားရောက်ပြီးတော့မှတက်ဆိုင်အဖွဲ့အစည်းအသီးသီးတော်တော်များများနဲ့ချိတ်ဆက်ဆောင်ရွက်အမေးမြန်းဆွေးနွေးတဲ့အစီအစဉ်များလည်းရှိခဲ့ပါတယ်ဒါကိုလည်းကျွန်တော်တို့အခုဂျပန်မှာသူတို့ပြန်ပြီးတော့မှအဖြစ်မှန်ဒီကိုပြန်လဲထုတ်ပြန်လျက်ရှိပါတယ်တခြားအစီအစဉ်တွေနဲ့အနေနဲ့လည်းဂျပန်အစိုးရတို့၎င်းလွတ်တော်အမတ်များတို့၎င်းနေဆက်တို့တိုက်ရိုက်တွားပြီးတော့မှဆက်သွယ်ကူညီဆောင်ရွက်လျက်ရှိပါတယ်နိုင်ငံတကာကနေစစ်ကောင်စီကိုပိတ်ဆို့အရေးယူမှုအပေါ်မှာဂျပန်အစိုးရနဲ့ကုမ္ပဏီတွေကသဘောထားအမြင်ဘယ်လိုများရှိပါသလဲဆရာခင်ဗျာနောက်တစ်ချက်ကဂျပန်အစိုးရကရောစစ်ကောင်စီပေါ်မှာပိတ်ဆို့အရေးယူမှုများရှိလာနိုင်ပါသလားဆရာခင်ဗျာကျွန်တော်တို့ဒီဂျပန်အစိုးရကစက္ကစအပေါ်မှာပိတ်ဆို့အရေးယူမှုလုပ်ဖို့ကျွန်တော်တို့တောက်လျှောက်ကျွန်တော်တို့နေ့20ကြော်ကြာကျွန်တော်တို့တိုက်တွန်းလာတာရှိပါတယ်တစ်ဖက်ကလည်းကြည့်ကျွန်တော်တို့ဒီ ODA ပေးတဲ့ကိစ္စတွေရောပေါ့လေအဲ့တော့နေ့20ကြော်တိုက်တွန်းလာတဲ့ပေါ်မှာတော့သူယခုထိတော့သူမလုပ်သေးဘူးပေါ့လေ။ဟိုကျွန်တော်တို့ G7 ဆိုရင်လည်းသူနဲ့ပေါင်းနေတဲ့နိုင်ငံတွေကအကုန်နှီးပါလုပ်တယ်။သူကတော့မလုပ်ဘူးပေါ့နော်။အဲ့ပေါ်မှာကျွန်တော်တို့လုပ်ဖို့တိုက်တွန်းတာရှိပါတယ်။ဒါပေမဲ့သူ့ရဲ့သဘောထားကတော့စက္ကစကိုတစ်ဖက်ကသူပတ်စံပေးမယ်။ဒီ ODA ကိုမဖြတ်ဘူးဆိုတဲ့ပုံစံမျိုးနဲ့ပေးပြီးတော့မှအဲ့ဒီ pipeline ကိုအသုံးပြုပြီးတော့မှအခုကျွန်တော်တို့နိုင်ငံမှာလုပ်နေတဲ့ကိစ္စတွေကို
သူတို့ရန်တက်အောင် friendly town ဆိုတယ်လို့ပြောမလားเนาะအဲ့ဒီပုံစံနဲ့ကိုသူတို့ဒီ pipeline နေပြီးတော့သူတို့ရက်အောင်သူတို့တိုက်တွန်းလေးရှိပါတယ်မြူတော်လိုင်းနဲ့ပတ်သက်လို့ဂျပန်အစိုးရရဲ့သဘောထားနဲ့ဂျပန်လွှတ်တော်ကိုယ်စားလှယ်ရဲ့သဘောထားကရောဘယ်လိုများရှိပါသလဲဆရာခင်ဗျာအဲမြူတော်လိုင်းကြီးမှာဂျပန်အစိုးရရဲ့အနေထားတော့အလုံးပြည့်တဲ့အတိုင်းပဲကျွန်တော်ခွထိုင်တဲ့အခြေအနေရှိပါတယ်အဲ့တော့တာတဲ့ဘက်ကတော့ကူးဖို့လည်းအခြေအနေရှိပါတယ်အဲ့တစ်ဖက်ကလည်းကျွန်တော်တို့နဲ့ direct ဆက်သွယ်ဆောင်ရွက်နေတာလည်းရှိပါတယ်အဲ့နောက်တစ်ခုကတော့လွှတ်တော်အမတ်များလွှတ်တော်ကိုယ်စားလှယ်သဘောထားတွေကတော့အဲကျွန်တော်တို့မြို့မအရေးထောက်ခံတော်လွှတ်သမကအဖွဲ့ရှိပါတယ်အမပေါင်း60နဲ့80ကြာနဲ့ဖွဲ့ထားတာရှိပါတယ်သူတို့ကတော့ကျွန်တော်တို့ကိုဆက်လက်ထောက်ခံအားပေးလျက်ကူညီလျက်ပါပဲယနေ့အထိလည်းဟိုအဆောင်ကုန်စ조사နေကြပါတယ်နောက်ဆုံးမိကုံးအနေနဲ့ဂျပန်ကိုယ်စားလှယ်ရုံးကနေမြန်မာနိုင်ငံရေပီးအတွက်ပေါ့နော်ရန်ပုံငွေရှာဖွေပွဲတွေအလှူဒန်းမှုတွေပြုတယ်လို့သိရပါတယ်ခင်ဗျအဲ့ဒီအခြေအနေလေးလည်းသိပါစေခင်ဗျကျွန်တော်တို့ဂျပန်ကိုယ်စားလှယ်ရုံးအနေနဲ့တော့အဖွဲ့အစည်းတီးတီးကိုကျွန်တော်တို့ထိန်းချုပ်ထားခြင်းမရှိပါဘူးအဲ့နောက်တစ်ခုကတော့ကျွန်တော်တို့ဂျပန်မှာရှိတဲ့အဖွဲ့အစည်းများကလည်းကျွန်တော်တို့ရန်ပုံငွေများတက်ဆိုင်ရာတို့လှူဒန်းလျက်ရှိပါတယ်ကျွန်တော်တို့ရုံးအနေနဲ့ကတော့လှူဖို့အတွက်ကျွန်တော်တို့ညှာထားပြီးဖြစ်ပါတယ်မကြခင်ကျွန်တော်တို့ပို့ပေးသွားမှာဖြစ်ပါတယ်အဲ့နောက်တစ်ခုကတော့မနက်ဖန်မှာလဲကွန်တိန်နာပေ40တလုံးထွက်ဖို့ရှိပါတယ်ဒီဟာလဲနေဆက်မှာရှိတဲ့ဒီရေဘေးနဲ့ပတ်သက်တဲ့နေရာတွေကိုသွားမှာဖြစ်ပါတယ်ကျွန်တော်ရုံးမှာပါတင်တော့သူများရဲ့အဖွဲ့အစည်းများဟာလဲတခြား program များတခြား campaign များလဲဒီရေဘေးအတွက်လှုပ်ဆောင်လျက်ရှိပါတယ်ကျေးဇူးတင်ပါတယ်ဆရာခင်ဗျာကျေးဇူးပါဗီဒီယို NUG မှာဆက်လက်အတန်းလွှင့်ပေးနေပါတယ်ဒီကနေ့ညပိုင်းရဲ့နောက်ဆုံးအစီအစဉ်ဖြစ်တဲ့တော်လရင်တေးဂီတအစီအစဉ်မှာ Rap Against Gender Season B ဆာရာတီဆိုထားတဲ့ Star လို့အမည်ရတဲ့တော်လရင်တေးဂီတကိုနားဆင်ကြရမှာပဲဖြစ်ပါတယ်ခင်ဗျာလွတ်လပ်ခြင်းရဲ့အတောင်ပံ့တွေဖြန့်ခင်းခဲ့ပြီးခရီးဆုံးတဲ့ထိဒီလမ်းကိုလျှောက်ကနေခဲ့သည်ညှော်လင့်ထားခဲ့တဲ့အိမ်မက်တွေလည်းရောင်းလိလာကြဖူးပွင့်နေမဲ့ပန်းလိုပဲအားလုံးရှိမှလမ်းချိုစိတ်အနာဂတ်စိတ်ကကားမဟုတ်내일가서속고마피로니게리냐냐루에보라고레이산나고속세계에우리애정을빌라시다가두의리볼루션영진문을룰렛치는트와고비셋손나게레두리손바자손바자잠을다아대두리고잠을다아미모다나야우와메가루아루젠조사젠젠젠과레라하피나니데에동젠젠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 ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုပြန်တရနိုင်ပါမယ်ရှင်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာ92.6 MHz 11.89MHz ညပိုင်း၈နာရီခွဲမှာ95.5 MHz 11.66MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှဖျားကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖေတော်တွေကဆုတောင်းနေကြပါတယ်ရှင်။ရ
ေသားညီမတို့အစိုးရရဲ့စက်တွေပြည်အချက်အလက်တွေလုပ်ပြများဝေကြီးချတာကထုတ်လွှင့်တဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာပြည်သားစုတွေနဲ့နိုင်ငံတကာကစိတ်နှာရှင်တွေအားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးပေါ်ကအောင်ရမည်